မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစီမ News in Palmix Facebook Page နဲ့မြစီမ108 FM Podcast တို့မှာနားဆင်နိုင်ပါပြီ။မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဧပြီလ9ရက်အင်္ဂါနေ့မနက်ပိုင်းမြစီမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်တော်ဆိုင်းခမ်းပါဒီကနေ့မနက်နားဆင်ရမယ့်အစီအစဉ်တွေကတော့ UID လက်မှတ်စမတ်ကတ်ရှိသူတွေကနေဆက်ပေးဖြတ်တန်းခွင့်ပြုမယ်လို့စစ်ကောင်စီပြောတဲ့သတင်းနဲ့အတူမဲဆောက်မြဝတီချစ်ကြီးတရာပုံမှန်အတိုင်းဖွင့်လှစ်ထားပြီးထိုင်းနိုင်ငံကိုဝင်ရောက်သူပိုများတဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ရပါမယ်သတင်းတွေပြီးမှာတော့အပတ်စဉ်ကဏ္ဍအဖြစ်မြစီမ Editorial Talk အစီအစဉ်ကိုနားဆင်ရဖို့ရှိပါမယ်ခင်ဗျာကရင်ပြည်နယ်မြဝတီမြို့နယ်တင်ကန်းညီနောင်မှာနှစ်ဖက်တိုက်ပွဲကြောင့်စစ်ရေးတင်းမာနေပေမဲ့မြန်မာထိုင်းနယ်ဆက်မြဝတီမဲဆောက်အမှတ်1ချစ်ကြီးတရားကိုပုံမှန်အတိုင်းဖွင့်လှစ်နေစေဖြစ်တယ်လို့ခီးသွားတွေကပြောပါတယ်။ဧပြီလ10ရက်နေ့နေ့လယ်ပိုင်းအထိမြဝတီမဲဆောက်အမှတ်1ချစ်ကြီးတရားကနေထိုင်းနိုင်ငံအတွင်းဝင်ရောက်လာသူတွေရဲ့ပြောဆိုချက်အရမြဝတီမှာစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာတွေရဲ့ရုံးလုပ်ငန်းတွေပုံမှန်အတိုင်းဆက်ရှိနေစေဖြစ်ပြီးထိုင်းဘက်ကလည်းစစ်ရှောင်ဝင်ရောက်သူများပြားနေတယ်လို့ဆိုပါတယ်။နေဆက်တရားဖြတ်တန်းမှုကနည်းနည်းပိုစစ်ဆေးတာကလွဲလို့ခီးသွွာလာမှုကပုံမှန်အတိုင်းပါပဲ။မြဝတီဘက်မှာထူးခြားတာမျိုးတော့မရှိဘူး။တိုက်ပွဲကြောင့်မြို့ကန်အချို့ထိုင်းဘက်ကိုကူးနေတာတော့များတယ်လို့မဲဆောက်မှာဈေးလာရောင်းချတဲ့မြဝတီဒေသခံအမျိုးသမီးတူကပြောပါတယ်။စစ်ကောင်စီကမြို့ကိုဘုံကျဲမယ်လို့ချင်းချောက်ထားတဲ့သတင်းတွေလူမှုကွန်ရက်မှာပြန့်နှံ့နေပေမဲ့မြဝတီမြို့ပေါ်မှာပုံမှန်အတိုင်းတွာလာနေမှုတွေရှိနေတယ်လို့ဆိုပါတယ်။ဒါပေမဲ့တင်ကန်းညီနောင်မှာစစ်ရေးပုံမူတင်းမာလာပါကထိုင်းနိုင်ငံမဲဆောက်ဘက်ကိုစစ်ရှောင်သူပိုများလာနေကြောင်းချစ်ကြည်တရားကဝင်ရောက်လာတဲ့အမျိုးသားတူကပြောပါတယ်။မြဝတီမြို့နယ်ကအရှိတောင်တိုင်းစစ်ထနာကျုပ်လက်အောက်ခံတင်ကန်းညီနောင်စစ်ဗျူဟာစခန်းကိုဧပြီလ5ရက်နေ့မှာ KNL နဲ့PDF ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်400ကျော်လက်နက်ချခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်ဘူတိတောင်မြို့နယ်အခြေဆိုင်စကခ15လောက်ခန်းခမာယ965တရင်ကဒုတရင်မှုဘုံမှုစစောအောင်ကိုဒံယာရီနဲ့ဖမ်းဆီးရမိပြီးစေကူတာမှုပေးနေတယ်လို့ရခိုင်တပ်တော် AA ကထုတ်ပြန်ပါတယ်။ဒုတရင်မှုဘုံမှုစစောအောင်ကိုဧပြီလ5ရက်နေ့ညနေ4နာရီလောက်ကဘူတိတောင်မြို့နယ်ဗဒနာကြီးရွာအနီးမှာဖမ်းဆီးရမိခဲ့တာပါ။တရားစီအပတ်စဉ်49ဆင်းအသက်40အရွယ်ဒုတရင်မှုဟာဘူတိတောင်ခြေဆိုင်ခမာယ964စခန်းသိမ်းတိုက်ပွဲမှာလက်နက်ချအညံ့မခံပဲထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကတအုပ်ဖြစ်တယ်လို့အေအေကဆိုပါတယ်။ဒံယာရီနဲ့ဖမ်းဆီးရမိခဲ့တဲ့ဒုတရင်မှုဘုံမှုစစောအောင်ကိုရခိုင်တပ်တော်စေးတပ်ဖွဲ့ကလူသားချင်းစာနာစွာနဲ့စေကူတာပီးရှိတယ်လို့အေအေကပြောပါတယ်။ဒါအပြင်ခမရ964စခန်းသိမ်းတိုက်ပွဲမှာလက်နက်ချအညံ့မခံပဲထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလိုက်နံတိုက်ခိုက်ချိန်မှုန်းလျက်ရှိပြီးဧပြီလ9ရက်နေ့အထိ10ဦးကျော်ကိုထပ်မံချိန်မှုန်းနိုင်ခဲ့ပြီးအခြားလူမြောက်နေသူတွေကိုလည်းလိုက်လံတိုက်ခိုက်လျက်ရှိတယ်လို့အေအေကဆိုပါတယ်။ဘူတိတောင်အခြေဆိုင်ခမရ964ကိုအေအေကဧပြီလ10ရက်နေ့ကစတင်တိုက်ခိုက်ခဲ့ပြီးဧပြီလ9ရက်နေ့မနက်၈နာရီမှာအပိသက်သိမ်းပိုက်နိုင်ခဲ့တာပါ။တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်80ကျော်ကိုတုတ်တင်ရှင်းလင်းနိုင်ခဲ့တယ်လို့ပေးဆက်ဆွန့်လွတ်ခဲ့တဲ့အရခစစ်သေးတော်များလည်းရှိတယ်လို့အေအေကဆိုထားပေမဲ့အရေးအတွက်ကိုတော့အသေးစိတ်ဖော်ပြခြင်းမရှိပါဘူး။ကရင်ပြည်နယ်တင်ကန်းညီနောင် viewer scan ကလက်နက်ချခဲ့တဲ့ viewer မူဘိုးမူကြီးထွန်းထွန်းလက်ဟာကချင်ပြည်နယ်အတွင်းတာဝန်ထမ်းဆောင်စဉ်ကအာဏာသိမ်းဆန့်ကျင်ဆန္ဒပြသူတွေကိုအကြမ်းဖက်နှိမ်နှင်းရေးအမိန့်ပေးခဲ့သူတူဖြစ်တယ်လို့မြစီမကစုံစမ်းသိရှိရပါတယ်။ဘုံမကြီးထွန်းထွန်းလက်ဟာ
မိုးကောင်းအခြေဆိုင်စစ်စင်ရေးကုကဲမှုဌာနချုပ်စကခမှာတာဝန်ထမ်းဆောင်စဉ်2021ခုနှစ်ဧပြီလအတွင်းကမြောက်ပိုင်းတိုင်းစစ်ဌာနချုပ်မပခမှာစစ်တိုင်းမှုအပြောင်းလဲဖြစ်တဲ့အချိန်ဖြစ်ပါတယ်။မိုးကောင်းစကခဟာလုံခြုံရေးတာဝန်ယူရပြီးဆန္ဒပြသူတွေကိုအကြမ်းဖက်နှိမ်နင်းမှုတွေပြုလုပ်ခဲ့တာပါ။အဲ့ဒီတုန်းကတိုင်းမှုအပြောင်းလဲလုပ်တဲ့အချိန်နယ်လုံးဝင်ကြီးတွေအပြောင်းလဲလုပ်တဲ့အချိန်ဖြစ်နေတယ်ပြီးတော့နောက်တစ်ခုကမြောက်ပိုင်းတိုင်းစစ်ဌာနချုပ်မှာတက်ရင်းတွေမရှိဘူးပြောချင်တာကမျိုးဆောင်တက်တွေမရှိဘူးအဲ့ဒီကြတော့အနီးကပ်ဆုံးမိုးကောင်းတက်စကခကနေပြီးတော့မပခကိုလာကူရတာအဲ့ဒီအချိန်ကဘူမူကြီးထွန်းထွန်းလက်မပခမှာတာဝန်ခံအိမ်ဆောင်အနေနဲ့ကင်နေရတဲ့ချိန်တိုက်တိုက်ဆိုင်ဆိုင်ပဲတိုင်းမူရောတနိုင်ဓာကစမှုရောအပြောင်းလဲလုပ်ဖို့အတွက်နေပြီးတော့ခေါ်ထားတဲ့ချိန်အကုန်လုံးကိုသူကကြည့်နေရတဲ့အချိန်လို့မြကြီးနားဒေသခံတူကမျက်စိမှောက်ကိုပြောပါတယ်။အဲ့ဒီအချိန်ကဆန္ဒပြသူတွေကိုရဲတွေကခြေအစစ်နဲ့ပစ်ခတ်ခြင်းလူအုပ်ထဲကားမောင်းဝင်တိုက်ခြင်းကြားမမရွေးရိုက်နှက်ဖမ်းဆီးခြင်းမီဒီယာသမားတွေကိုဖမ်းဆီးရေးအဖွဲ့တီးတန့်ဖွဲ့ကဖမ်းဆီးခြင်းတွေပြုလုပ်ခဲ့ပါတယ်။2024ခုနှစ်ဧပြီလ5ရက်နေ့ကကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KLL နဲ့ပူပေါင်းတက်ဖွဲ့တွေတိုက်ခိုက်သိမ်းပိုက်ခဲ့တဲ့စခန်းတိန်တိုက်ပွဲတွေမှာဗျူဟာမှုဗိုလ်မှူးကြီးထွန်းထွန်းလက်အပါအဝင်စစ်တီနဲ့မိသားစု619ဦးလက်နက်ချပြီးရွှေကုတ်ကိုမှတွားရောက်ခိုးလုံခဲ့ပါတယ်စစ်ကောင်စီရဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူအင်အားဝင်ကြီးဌာနကထုတ်ပေးနေတဲ့ electronic မှတ်ပုံတင် UID စာရွက်ပါမှသာအင်းဒီချင်းနိုင်ငံတွေစီနေဆက်ဂိတ်တွေကနေဖြတ်တန်းသွားလာခွင့်ပေးတော်မယ်လို့စစ်ကောင်စီကကြေညာလာပါတယ်။လာမယ့်မေလ1ရက်နေ့ကနေစတင်ပြီးနေဆက်ဖြတ်တန်းသွားလာမှုကိုလူဦးရေစီးရင်ထိန်းချုပ်နိုင်ရတော့လူတဦးချင်းစီရဲ့ဇီဝအချက်အလက်ကောက်ယူမှတ်တမ်းတင်ပြီးမှစစ်ကောင်စီကထုတ်ပေးတဲ့ UID ကို Smart Card ပါရှိမှသာဖြတ်တန်းသွားလာခွင့်ပြုမှာဖြစ်ကြောင်းအာဏာသိမ်းစစ်ကောင်စီကဧပြီလ4ရက်နေ့ကထုတ်ပြန်လိုက်တာဖြစ်ပါတယ်။အခုလိုပြောင်းလဲလိုက်တာဟာနိုင်ငံသားမှတ်ပုံတင်အတူနဲ့အသုံးမပြုတော့တဲ့ကပြားကင်နာတွေစီစစ်ဖို့နဲ့နေဆက်အဝင်အထွက်လူရည်စီရင်တိကျစွာရယူဖို့အတွက်ပြုလုပ်တာဖြစ်တယ်လို့စစ်ကောင်စီဘက်ကပြောပါတယ်မြန်မာနိုင်ငံသားတွေအနေနဲ့အိန္ဒိချင်းတရုတ်အိန္ဒိယနဲ့ထိုင်းနိုင်ငံကိုနေဆက်ဂိတ်တွေကနေဝင်ထွက်သွားလာရမှာရခိုင်ကယာယီနေဆက်ဖြတ်တန်းခွင့် TPP BP လက်မှတ်တွေနဲ့ဖြတ်တန်းခွင့်ပြုခဲ့တာဖြစ်ပါတယ်စစ်ကောင်စီရဲ့အခုထုတ်ပြန်ချက်အရတဖက်နိုင်ငံကိုတွားရောက်လူတွေအနေနဲ့ယာယီနေဆက်ဖြတ်တန်းခွင့် TPP BP လက်မှတ်တွေရှောက်ထားရမှာမိမိမှတ်ပုံတင်မှုရင်းနဲ့အတူ UID ကို Smart Card စာရွက်ကိုပါတပါးတည်းယူဆောင်တွားရမှာဖြစ်ပါတယ်အဲ့ဒီလိုထုတ်ပြန်ကြေညာပြီးနောက်နေဆက်မျိုးတွေမှာအချက်အလက်ကောက်ခံတာတွေလုပ်ပေးနေတယ်လို့လည်းဒေတာခန်တွေထံကနေသိရပါတယ်တရုတ်မြန်မာနေဆက်ကိန်းမှာတော့တနေ့ကိုလူ2000ခန့်ဟာနေ့စဉ်နေဆက်ဖြတ်တန်းနေတယ်လို့ဒေတာခန်တွေကပြောပါတယ်UID လက်မှတ်ဆိုတာဟာအသက်10နှစ်ပြည့်ပြီးသူတိုင်းကို electronic စနစ်နဲ့ကိုယ်ရေးအချက်အလက်တွေ၊ဇီဝအချက်အလက်တွေကိုစာရင်းကောက်ယူပြီးကဏ္ဍ10လုံးပါရှိတဲ့ UID Unique Identity Number သတ်မှတ်ထုတ်ပေးတာလည်းဖြစ်ပါတယ်။ UID card ကိုကိုယ်နေထိုင်ရာမြို့နယ်လူဝင်မှုကြီးကြပ်ရုံးတွေမှာနိုင်ငံသားစီစီရေးကပြဒါမှမဟုတ်တရားဝင်အသိအမှတ်ပြုအထောက်အထားတစ်ခုခုနဲ့ထုတ်ယူနိုင်တယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်။အလားတူနိုင်ငံကူးလက်မှတ် passport ပြုလုပ်ရမှာလေ UID ကို smart card စာရွက်ပါရှိမှသာပြုလုပ်ပေးတော့ကြောင်း passport တွားရောက်ပြုလုပ်သူတွေထံကနေသိရပါဗျ။စစ်ကောင်စီတပ်ကဖေဖော်ဝါရီလမှာပြည်သူ့စစ်မှုထမ်းဥပဒေကိုပြဋ္ဌာန်းလိုက်ပြီးနောက်နိုင်ငံအတွင်းခရီးသွားလာမှုနဲ့ပြည်ပထွက်ခွာလူတွေကိုစစ်ဆေးမှုတွေပုံမတင်ကြလာပြီးမှတ်ပုံတင်ပြီး UID ကို smart card ယူဆောင်ဖို့စားတဲ့ကန့်သက်ချက်အစ်စ်တွေကိုပါပြုလုပ်လာနေတာဖြစ်ပါတယ်။မန္တလေးတိုင်းမြင်းကြံမြို့နယ်စင်ချောင်းရွာအနီးမှာအင်အား100ခန့်ပါတဲ့စစ်ကောင်စီစစ်ကြောင်းကိုဧပြီလ6ရက်နေ့မနက်ပိုင်းကဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့မြင်းကြံခရိုင်အမှတ်3တပ်ရင်းကထုတ်ပြန်ပါတယ်ဒရုန်းနှစီးနဲ့ဘုံဒီနှလုံးကျဲချတိုက်ခိုက်ခဲ့တာပါရန်သူတီနေရာတွေကိုကြားရောက်ပောက်ကွဲခဲ့ပြီးတေဆုံးထိခိုက်မှုကိုတော့အတိမပြုနိုင်သေးပါဘူးလို့မြင်းကြံခရိုင်အမှတ်3တပ်ရင်းသတင်းနဲ့ပြန်ကြားရေးကထုတ်ပြန်ပါတယ်တိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီစစ်ကြောင်းဟာစင်ညောင်းကြီးရွာကနေအိမ်၃လုံးကိုမိရှို့ဖျက်ဆီးခဲ့တယ်လို့မြင်းညံခရိုင်အမှတ်3တပ်ရင်းထံကနေသိရပါဗျ။အဲ့ဒီတိုက်ခိုက်မှုကိုမြင်းညံခရိုင်အမှတ်1နဲ့အမှတ်3တပ်ရင်းတွေကပူးပေါင်းလှုပ်ဆောင်ခဲ့တာပါ။
ပြီးခဲ့တဲ့ဧပြီလ၁ရက်နေ့ကလည်းမြင်းညံတက္ကသိုလ်အနီးကတဲဖြူဝကြီးရွာမှာအထိုင်ချတက်ဆွဲနေတဲ့စစ်ကောင်စီတပ်နဲ့ပြူစောတိပူးပေါင်းတပ်ဖွဲ့ကိုတိုက်ခိုက်ရာပြူစောတိခေါင်းဆောင်ဆိုသူတဦးတေဆုံးခဲ့ကြောင်းမြင်းညံခရိုင်အမှတ်3တပ်ရင်းထံကနေသိရပါတယ်နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာတွေနဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြားဖို့ရှိပါသေးတယ်အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ရမှာပါလူမျိုးတုံးတက်ပြတ်မှုကာလအတွင်းဝတ္တရားပြတ်ကွက်ခဲ့တဲ့နိုင်ငံတကာအတိုက်အဝန်းရဲ့တရေဘောကြောင့်မှုကိုရောဝနာခေါင်းဆောင်အပြစ်တင်လိုက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်1994ခုနှစ်ကလူမျိုးတုံးတက်ပြတ်မှုမှာအကာအကွယ်ပေးဖို့အတွက်နိုင်ငံတကာအတိုက်အဝန်းရဲ့ဝတ္တရားပြတ်ကွက်ခဲ့ကြောင်းဟူတူအစွန်းရောက်သူတွေရဲ့စူပူအုံကြွမှုအပြီးနှစ်ပေါင်း30အကြာမှာနင့်နာခံရသူတွေကိုအောက်မေ့ဂုံပြူရင်ရောဝနာတမဒပေါ်ကာမီကာကကြောကြားလိုက်ပါတယ်ရောဝနာဟာဆုံးရှုံးမှုရဲ့ပြင်းထန်တဲ့ဒဏ်ကြောင့်ဖို့ဖို့ညံ့ညက်ခြေခဲ့ရပါတယ်ပြီးတော့ကျွန်တော်တို့ရခဲ့တဲ့သင်ခန်းစာတွေကိုသွေးနဲ့ရေထိုးထားတယ်လို့လူပေါင်း၈သိန်းတိတ်ဆုံးခဲ့ရတဲ့ရပ်ပေါင်းတရားကြားအစုလိုက်အပြုံလိုက်တက်ဖြတ်မှုအတွက်ဝန်ထဲဘွယ်အထိမ့်မှန်နေမှာကာလီကာကပြောကြားခဲ့ပါတယ်မတိကျိုးကြုံပြုခဲ့တဲ့နိုင်ငံတကာအတိုက်အဝန်းဟာမိမိတို့အပေါ်တရေဘောကြောင်တဲ့စိတ်နဲ့ဝတ္တရားပြတ်ကွက်ခဲ့တယ်လို့အာဖရိကနိုင်ငံခေါင်းဆောင်တွေနဲ့အမေရိကန်သမ္မတဟောင်းဘီလ်ကလင်တန်တို့ပါဝင်တဲ့ပြည်သက်တွေကိုမင်းကွန်ပြောကြားခဲ့ပါတယ်1994ခုနှစ်မှာဟူတူပြည်သူစစ်တွေရဲ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုနဲ့အဆုံးသတ်ခဲ့တဲ့ဧပြီလ9ရက်နေ့ရောက်တိုင်းနှစ်စဉ်ကာကာမီမှာရှိတဲ့အစုလိုက်အပြုံလိုက်တင်းကျိုင်းတွေပေါ်မှာလွမ်းသူပန်းကွေချပြီးကီဂလီလူမျိုးတုံးတပ်ဖြတ်မှုဝမ်းနည်းဘွယ်အထိမ့်မှန်အဖြစ်တည်ဆုံးခဲ့ရသူပေါင်း2သိန်းခွဲကျော်အတွက်မီးထွန်းညစ်ဆူတောင်းလေးရှိကြပါတယ်နောက်ဆုံးရနိုင်ငံတကာသတင်းကိုပြောပြပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာကိုတင်ဆက်ပေးပါမယ်နယူးဇီလန်နိုင်ငံကအာရှအဖြစ်ကျင်းပမယ်အာဆီယံနယူးဇီလန်အစည်းအဝေးတွေမှာစစ်ကောင်စီကိုယ်စားလှယ်ကိုတက်ရောက်ခွင့်မပြုဘဲအရက်ဖတ်အဖွဲ့အစည်း400ကျော်ကဧပြီလ6ရက်နေ့မှာအိတ်ဖွင့်ပေးစာပေးဖို့တောင်းဆိုလိုက်ပါတယ်အာဆီယံနယူးဇီလန်အစည်းအဝေးမှာစစ်ကောင်စီဘက်ကအလယ်လက်အဆင့်ရှိတဲ့အရာရှိကိုတက်ရောက်ဖို့နယူးဇီလန်အစိုးရကဖိတ်ကြားထားတာကိုပယ်ဖျက်ပြီးအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ NUG ကိုတရားဝင်အစိုးရအနေနဲ့အတိအမှတ်ပြုဖို့လဲထည့်သွင်းတောင်းဆိုထားပါတယ်။ဧပြီလ18ရက်နေ့နဲ့19ရက်နေ့မှာပြုလုပ်မယ်။32ကြိမ်မြောက်အာဆီယံနယူးဇီလန်ဆွေးနွေးပွဲဗီယင်ဂျန်းမြို့မှာမေလ10ရက်နေ့ကနေ10ရက်နေ့အထိကျင်းပမယ်။နယူးဇီလန်နိုင်ငံကပူးတွဲဥက္ကဋ္ဌဖြစ်ဆောင်ရွက်မယ်။အာဆီယံဒေတာတွင်းဖိုရမ်ကာကွယ်ရေးအရာရှိများဆွေးနွေးပွဲနဲ့ယုံကြည်မှုတည်ဆောက်ခြင်းတနမန်ရေးရပံပိုးကူညီမှုအဖွဲ့အစည်းအဝေးတွေမှာစစ်ကောင်စီရဲ့ကိုယ်စားလှယ်တွေတက်ရောက်ခွင့်ပိတ်ပင်ပေးဖို့အရဖတ်အဖွဲ့တွေကနယူးဇီလန်အစိုးရထံကိုအိတ်ဖွင့်ပေးစာပေးပို့လိုက်တာပဲဖြစ်ပါတယ်။အရင်နယူးဇီလန်အစိုးရအနေနဲ့အာဏာသိမ်းစစ်ကောင်စီကိုနိုင်ငံရေးရပိတ်ဆို့မှုတွေဆောင်ရွက်ခဲ့ပေမယ့်လက်ရှိအစိုးရတဲ့ကတော့စစ်ကောင်စီဘက်ကအရာရှိကိုအစည်းအဝေးတက်ရောက်ဖို့ဖိတ်ကြားခဲ့တာဖြစ်ပါတယ်။အဲ့ဒီအိတ်ဖွင့်တောင်းဆိုစာကိုမြန်မာနိုင်ငံနဲ့နိုင်ငံတကာကအရဖတ်အဖွဲ့အစည်း438ဖွဲ့ကပါဝင်လက်မှတ်ရေးထိုးတောင်းဆိုထားတာပါအရာဖတ်ဖွဲ့တွေကနယူးဇီလန်ဆိုရတံပေးပို့တဲ့အိတ်ဖွင့်ပေးစာထဲမှာမြန်မာနိုင်ငံအစိုးရဝန်ကြီးဌာနအများအပြားကိုတရားမဝင်သိမ်းပိုက်ထားတဲ့စစ်ကောင်စီရဲ့ကိုယ်စားလှယ်တွေနဲ့၎င်းတို့ရဲ့ခန့်အပ်ခံတွေကိုအစည်းအဝေးတွေကနေထုတ်ပေးဖို့တကယ်လို့မြန်မာစစ်တပ်ကိုအဲ့ဒီအစည်းအဝေးတွေကနေမထုတ်ပေးပါကမြန်မာဒီမိုကရေစီအရေးကိုထောက်ခံခဲ့တဲ့အာဆီယံဖွဲ့ဝင်နိုင်ငံအစိုးရတွေနဲ့ဆွေးနွေးပတ်နိုင်ငံတွေအနေနဲ့အာဆီယံစည်းဝေးတွေရဲ့ဥက္ကဋ္ဌဖြစ်တာဝန်ယူခြင်းကိုရွှေ့ဆိုင်းဖို့စစ်ကောင်စီကိုယ်စားလှယ်တွေပါဝင်တဲ့အစည်းအဝေးတွေလက်ခံကျင်းပခြင်းကိုညှင်းပယ်ခြင်းစစ်ကောင်စီကိုယ်စားလှယ်တွေပါဝင်တဲ့မြေတီအာဆီယံစည်းဝေးကိုမဆိုသဘိမ်းမောက်ဖို့တောင်းဆိုထားပါတယ်။ဒါအပြင်ဒီမိုကရေစီနီးကြရွေးကောက်တင်မြှောက်ထားတဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့အဓိကကိုယ်စားလှယ်တွေနဲ့တရားဝင်လူသိရှင်ကြားဆက်ဆံရေးစတင်လှုပ်ဆောင်ဖို့လည်းပါဝင်ပါတယ်။အထူးသဖြင့်စစ်တပ်ထိန်းချုပ်ထားတဲ့ဗန်နာရေးနဲ့စီးပွားရေးလုပ်ငန်းတွေပါအဝင်ဆေးအုပ်စုပေါ်ပြင့်မှတ်ထားတဲ့ပိတ်ဆို့အရေးယူမှုတွေချမှတ်ဖို့အတွက်လည်းထည့်သွင်းတောင်းဆိုထားပါတယ်။ရခိုင်နယူးဇီလန်အစိုးရဟာဆေးအုပ်စုကိုတရားဝင်မှုပေးခြင်းဒါမှမဟုတ်ထောက်ခံခြင်းကိုရှောင်ကျဉ်ဖို့နည်းလမ်းတွေကိုချမှတ်ခဲ့ကြောင်း
အကြီးလန့်စစ်ကောင်စီအဖွဲ့ဝင်တွေကိုခီးသွားလာခွင့်ပိတ်ပင်ခြင်းအခုညပေးရဲ့အစီအစဉ်တွေမှာစစ်ကောင်စီကိုအကျိုးပြုတဲ့စီမံကိန်းတွေမပါဝင်စေအောင်လှုံ့ဆော်ခြင်းနဲ့စစ်ကောင်စီကိုအစိုးရအဖြစ်အတိအမှတ်ပြုဖို့ညှဉ်းဆဲခြင်းတွေကိုလှုံ့ဆော်ခဲ့တာကြောင့်အခုနယူးဇီလန်အစိုးရအသည့်အနေနဲ့လည်းမြန်မာနိုင်ငံရဲ့ဒီမိုကရေစီရေးကိုထောက်ပံ့ဖို့အဆိုပါချဉ်းကပ်မှုအတိုင်းဆက်လက်ရှောက်လန်းဖို့တောင်းဆိုထားပါတယ်သတင်းတွေပြီးမှာတော့အပတ်စဉ်ကဏ္ဍဖြစ်တဲ့မျက်စိမ Editorial Talk အစီအစဉ်အလှည့်ပါဒီနေ့မှာတော့ကချင်ရဲ့ထိုးစစ်အောက်မှာစစ်ကောင်စီတပ်ဟာပြင်းမြတရက်ကိုစခန်း3ခုလောက်ကျနေတယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးမျက်စိမသတင်းကန်စီမံခန့်ခွဲမှု Editor ဦးစိန်ဝင်းရဲ့အမြင်နဲ့သုံးသပ်ချက်တွေကိုသတင်းတော့ဂျူချန်ကမေးမြန်းဆွေးနွေးထားပါတယ်နားဆင်ပါခင်ဗျာဟုတ်ကဲ့မင်္ဂလာပါဆရာဦးစိန်ဝင်းရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျာဒီတပတ်တော့ကချင်ပြည်နယ်ဘက်ကစစ်မျက်နှာနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားကြအောင်ပါဆရာ။ဒီကချင်ပြည်နယ်ဘက်မှာပေါ့နော်မတ်လပိုင်းမတ်လအစမ်းပိုင်းကနေပြီးတော့အခုထိလို့ပဲပြောရမှာပေါ့ဇက်တိုက်ပွဲတွေစခန်းသိမ်းတာတွေပြီးတော့ဇက်ကောင်စီစခန်းစွန်တာတွေဇက်တိုက်ဖြတ်နေတာပေါ့နော်။ဆိုတော့လက်ရှိဒီကချင်စစ်မျက်နှာပြန်မှာနောက်ဆုံးအခြေအနေဘယ်လိုရှိနေပါသလဲရှင်။ကချင်စစ်မျက်နှာရဲ့နောက်ဆုံးအခြေအနေလို့ပြောရရင် KIO ရဲ့ဌာနချုပ်ပေါ့လေ။ဒီလိုက်စာအတွက်ကတော့အမြောက်ရံအတော်ရော့သွားပြီလို့ပြောလို့ရတယ်။ဗမော်ကလွဲရင်လိုက်စာဝင်ဒုံတွေအမြောက်တွေပြစ်လို့ရတဲ့အကွာဝေးအတွင်းမှာရှိတဲ့စစ်ကောင်စီစခန်းနေတဲ့ဂျန်တဲ့စခန်းကြီးနဲ့အပြောင်ရှင်းလိုက်နိုင်ပြီနော်။နောက်မြစ်ကြီးနားဗမော်လန်းကို KIA ကထိန်းချုပ်လိုက်နိုင်ပြီ။ပြီးတော့အရေးပါတဲ့တရုတ်မြန်မာနယ်စပ်မှာအရေးပါတဲ့အဲကုန်သွယ်ဂိတ်ပေါက်တစ်ခုဖြစ်တယ်ပေါ့နော်။နာကတ်ကုန်သွယ်ကွန်နေစီးဝင်စေမဲ့နယ်စပ်မြို့လွဲကျဲဖို့ကချင်တော်လိုင်းတက်ကတိုက်ပိုက်လိုက်နိုင်ပြီတလအတွင်းမှာပဲ KIA ရစစ်ကောင်စီစခန်းပေါင်း80နီးပါးတိုက်လိုက်နိုင်ပြီတချို့စခန်းတွေဆိုရင်တကယ်ကိုနှစ်ပေါင်းများစွာစစ်တပ်ကအခြေချတပ်ဆွဲထားတဲ့ခိုင်မာစခန်းကြီးနော်မင်းအောင်လိုင်းလက်ထက်ကြတော့မှဒီလိုမျိုးစခန်းတွေလက်လွတ်လိုက်ရလို့တူတက်တဲ့လူတွေစစ်လော်ဘီတွေမကြေမကြမ်းဖြစ်နေတာတော့တွေ့ရတယ် KIA မှာတပ်မ10ခုရှိတယ်အဲ့ဒီတည်းမှာ၄ခုကရှမ်းမြောက်ဒေသမှာကျန်တာကကချင်နဲ့စကိုင်းမှာပေါ့နော်ရှမ်းမြောက်ကတော့လောလောဆယ်မှာတိုက်ပွဲငြိမ်နေတယ်ကချင်ပြည်နယ်မှာမြို့ပေါင်း30ရှိတာမှာတိုက်ပွဲအသေးကြီးတွေအကုန်ပေါ့နော်အဲ့ဒါတွက်လို့ရှိရင်တိုက်ပွဲမဖြစ်တာဆိုလို့လက်ကြားရံတစ်ခုပဲရှိတာတိုက်ပွဲအများဆုံးဖြစ်တဲ့နေရာကတော့ဖားကန်လို့တနိုင်နော်ကချင်ရဲ့ဒီထိုးစစ်မှာစကောင်စီကပြင်းပြအတွက်လို့ရှိရင်တင်ရက်ကိုစခန်း3ခုလောက်ကျတယ်အဲ့ဒီစခန်းတွေတည်းကအရေးပါတဲ့စိန်လုံဘျူဟာမြို့တက်ကုံလော်လွယ်ကမ်းတို့မှာရှိတဲ့တိုင်ရင်ဌာနချုပ်တွေနော်။နောက်မန္တလေးကနေကချင်ပြည်နယ်ဘက်ကိုဝင်ပေါက်တစ်ခုဖြစ်တဲ့ဟန်တက်တက်စကန်ဒီဒါတွေပါ။အာကြပေါ့။လက်ရှိနေတာနောက်ဆုံးရတဲ့သတင်းအရဆိုရင်စစ်ကောင်စီတပ်တွေကမိုးမောင်းနဲ့မန်စီကနေဆုတ်ပြီးတော့ဗမော်မှာသွားပေါင်းနေ။အဲ့တော့ဗမော်မှာစစ်စင်ကိုကဲမှုဌာနချုပ်21စကားက21ရှိတယ်။တမ88ကဌာနချုပ်တိုင်ရင်ရှိတယ်။နောက်616ဒုံတပ်ဖွဲ့ရှိတယ်။အမြောက်တိုင်ရင်တစ်ခုရှိတယ်။နောက်စကခ21ကသူ့ထဲမှာလေရင်ကွင်းလည်းရှိတယ်။ဒီစကခ21ကနေပဲအနာတဝိုက်ကိုထောက်ပို့ပြီးဒီကနေပဲလုပ်ပေးတယ်။အဲ့တော့ဒီစကခ21ကအရေးကြီးတယ်။ဗမော်မှာရှိတဲ့တပ်ခြားတပ်တွေရောပါဖြိုပြီးတော့ဗမော်သိမ်းလိုက်နိုင်ပြီဆိုရင် KIA ရလက်နက်ကြီးတွေအများကြီးရလိမ့်မယ်။နော်။နောက်ပြီးရင်မဟာဗျူဟာရီဗျူဟာကြတဲ့တိမ့်နိုင်မှုဖြစ်တာဖြစ်လေအခုလက်ရှိမှာ KIA ကဒီမိုးမောင်းတဲ့မန်စီကိုတော့တိမ့်ထားတာမတွေ့ရသေးဘူးသူစစ်ဗျူဟာရချိန်စားနေပုံရှိတယ်တစုံလုံးခြုံကြည့်လို့ရှိရင်ကချင်မှာစစ်ကောင်စီကအကြီးကျယ်ရှုံနှိမ်မှုကြုံနေရတယ်နောက်တစ်ခုဒီစိတ်ဝင်စားဖို့ကောင်းတဲ့အချက်တစ်ခုကပေါ့နော်မြန်မာနိုင်ငံအဲ့ဒီမြောက်ပိုင်းမှာဟိုမြောက်ပိုင်းညီနောင်၃ဖွဲ့ရဲ့1029စစ်စင်ရေးတွေငြိမ်သွားတော့ဒီ KIA ဘက်ကထိုးစစ်ဆလာတယ်ပေါ့နော်အဲဒါကတိုက်ဆိုင်မှုတစ်ခုလားဒါမှမဟုတ်ကြိုတင်စီစဉ်ချအကွက်ချထားပြီးသားကိစ္စလားပေါ့ဒီမေကွန်ဖြစ်ဖို့ကျွန်တော်နောက်ခံဟိုပြန်ပြောရလိမ့်မယ်အခုအနာသိမ့်ပြီးတဲ့နောက်တော်လန်ရေးမှာဒိုင်းသားတော်လန်ရေးအင်အားစုတွေထဲမှာတိုက်နေတဲ့အဖွဲ့ကမာမေကြီးနှစ်ခုရှိတယ်ကချင်ကရင်ကရင်နီချင်းတို့ပါတဲ့ K3C လို့ခေါ်တဲ့ဒီအဖွဲ့က2021 2022တော်လန်ရေးမှာဦးဆောင်တိုက်ပွဲဝင်ခဲ့တာ
2021年ก็တော့ပျောက်ကြားစစ်ဘီဟာပေါ့เนาะတဘောကတော့စစ်ကောင်စီတပ်ကိုအနာမရအောင်စစ်ပန်းနေအောင်နောက်ပြီးတော့ကြောက်နေအောင်စိုးရိမ်တိုက်နေအောင်အလက်ဝင်တိုက်တဲ့ကြားဖြတ်တဲ့ခြုံခိုတဲ့အဲ့လိုနဲ့အမှတ်ချွေစစ်ဆင်နေခဲ့ဒီလိုနဲ့2027ထုတ်စစ်ဆင်တယ်ဒီတဲ့တိုင်းမျိုးတွေတင်ပြီးတော့ เนาะสกาวซีตัดดิเอเชียลันเนตတွေอยู่ပြီးတော့ဒီကောင်းနေအကောင်လုံးမောင်းထုတ်ပြလိုက်ကေ3စီရောဒီညီနောင်3ဘော်ဘောကအန်ယူဂျီရဲ့ပီဒူကာကွယ်တက်တီပီဒီအက်ဖ်တီရောအန်ယူဂျီအောက်ကမဟုတ်တဲ့တက်တီဥပမာပီပီအယ်လေးတို့ပီအယ်လေးအေဘီအက်စ်တီရဲ့တို့ဒီလိုမျိုးတက်တီနဲ့လဲပူးပေါင်းဆောင်ရွက်မှုရှိတယ်ဒီရေဘူးရအားဖြင့်တိုင်းသားတော်လိုင်းတက်တီဟာတိုက်ခိုက်ပြနေတယ် NUG-PDF ကဒီတိုင်းသားတက်တွေရဲ့တပါးနေဖြစ်လာတဲ့အတွေ့အကြုံတွဲယူနေရတိုက်ပွဲတွဲပြီးတော့တိုက်နေရနော်ဒီအဖြစ်အဲ့လိုနဲ့တဖြည်းဖြည်းပို့ပြီးတော့ကျစ်လက်တောင်တင်းလာတဲ့တိုက်ဖြစ်လာတော့အခုဆိုရင်မန်လေး PDF တို့PPL တို့နော်ဒါဆိုင်းတီတီတာတာတက်လာတာတွေ့ရအဲ့တော့စုံလုံးကြီးလို့ရှိရင်တိုင်းသားတော်လိုင်းတက်တွေနဲ့ NUG-PDF တွေမှာပူးပေါင်းဆောင်ရွက်မှုတွေရှိတယ် တိုင်းသားမဟာမိတ်တွေကြားထဲမှာလဲပူပေါင်းဆောင်ရွက်မှုတွေရှိတယ်။ဘာဖြစ်လို့လဲဆိုတော့ဘုံရန်သူကစစ်ကောင်စီပဲ။ဒီစစ်ကောင်စီတပ်ရဲ့တပ်တီတပ်လုပ်တွေပေါ်မှုတွေပြီးတော့ဖြူဟာဆွဲတဲ့တိုက်ကွက်ဖော်တယ်နော်။နောက်ကိုဒီတိုက်ပွဲတွေမကဘဲနဲ့တစုံလုံးစစ်ပွဲတစုံလုံးနိုင်အောင်ပါစဉ်းစားကြ။ကချင်နဲ့ပြန်ဆက်ရလို့ရှိရင်2023မှာဒီလိုက်ဇာနဲ့ရှမ်းမြောက်မှာတိုက်ပွဲဖြစ
operation 1027 nga pikat yat pi lo yat twa de chain ma karini ma sit sin ye tit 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 phit la now rakai ma ee ya tho sit ti sin ne ho aku kachin ma kyan ya tho sit phit kyan ma so yin akant tat ne tho sit lou ni de mon ma mon to lai yin pwa ya akant tat ne tho sit sin ai to di tat ti a kaun long a sit na de chain ya a phit da lo ba ma lai a lo ma ဘလို့မှမနာရတာကစစ်ကောင်စီတပ်ဒါကြောင့်သူ့ရဲ့ဒီကြီးတပ်ဒီဆိုရင်စစ်မတရားပန်းနေ KI ရဲ့ဒီမတ်လ9ရက်နေ့ထိုးစစ်ကစစ်ကောင်စီကိုစစ်ရေးအရအနာမပေးပဲဖိအားပေးတဲ့သဘောလုံးတာပါလို့ဘုံမူကြီးနော်ဘူးကပြောတယ်ဒါအရန်ညှော်လင့်ချက်များမှာဆိုလို့လည်းပြောတာလည်းဖြစ်နိုင်တယ်ဒါပေမဲ့ဒီအခုတတိဒီတိုက်ပွဲတွေမှာရာလက်တွေကတိတ်ကိုကောင်းပါတယ်ဗျာလက်ရှိကချင်စစ်မျက်နှာမှာပေါ့နော်ဒီနနမိတ်ချင်းထိစပ်နေတဲ့တရုတ်ရဲ့အခန့်ကဏ္ဍကိုလည်းမိထားလို့မရဘူးဆိုတော့ပေါ့နော်ဒီတရုတ်က10-29စစ်စင်ရေတုန်းကလိုမျိုးကချင်နဲ့ဒီစစ်ကောင်စီကြားကိုဂျားဝင်လာနိုင်မယ်အနေအထားမျိုးရှိမလားဆရာအဲ့ဒါဆိုရင်ကျွန်တော်တို့ကတရုတ် policy ဘယ်လိုလဲဆိုတာကိုပြန်ပြီးတော့ပြောရမယ်လို့ထင်တယ်တရုတ်ကအရင်တုန်းကပေါ့ဒီမြန်မာစစ်တပ်နဲ့ပတ်သက်လို့တင်ဦးတန်းရွှေတို့လက်ထက်ကနေပြီးတော့ဟို88အာဏာသိမ်းပြီးပေါ့လေအဲဒီနောက်ပိုင်းမှာဆိုရင်သူကမြန်မာစစ်တပ်ကိုဗဟိုပြုတ်တဲ့အဲဆက်ဆံရေးလုပ်တာအဲမဲ့2021အဲမင်းအောင်လှိုင်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့သူကခဏ break လုပ်ပြီးတော့အဲ့ဒါကိုပြန်ကြည့်တာပေါ့နော်ပြန်ပြီးတော့သုံးသပ်သူဘယ်လိုတွားရင်ကောင်းအဲ့ဒါနေပြီးတော့နှစ်နှစ်လောက်ကြာတဲ့အခါမှာသူရဲ့ policy ပိုင်းဆိုင်ရာဆော့ချပြီးတော့ implementation လုပ်တာတွေ့ရတယ်။အဲ့မှာဘာပြောင်းသွားလဲဆိုတော့မြန်မာစစ်တပ်က stakeholder တခုပဲရှိတော့တယ်။မင်းအောင်လှိုင်တပ်ကပေါ့နော်။တဘောကတော့ဒီပွဲကိုမင်းအောင်လှိုင်ကအနိုင်ရမယ်လို့သူဟိုမယုံတော့။အဲ့တော့တခြားသော stakeholder တွေနဲ့လည်း license ဆန်တယ်။သူရဲ့မူဝါဒမှာတည်ထားတာကတော့နံပါတ်1ခမရိုပြဿနာကိုပါကိုရှင်ကျွန်တော်ရဲ့ကြိုးစည်းဝါးတွေတော့ကာကွယ်ပြီးမထိခိုက်စေနဲ့ဆိုတဲ့ဟာအဲ့ဒါအတွက်ကိုဒီမေးအောင်လိုင်းတို့အုပ်စုနဲ့လည်းသူဆက်ဆံတယ် SSC နဲ့လည်းဆက်ဆံတယ်ဒေတာတွင်းကသက်ဆိုင်ရာအဖွဲ့အစည်းတွေနဲ့လည်းသူထိတွေ့ဆက်ဆံမှုသူလုပ်တယ်အဲ့တော့ကချင်ကလည်းဒီတိုင်းပဲတိုင်းသားတပ်ဖွဲ့တွေကချင်ရခိုင် TNL နော်ဝါကတရုတ်နဲ့အဲဒီနီးတယ်လို့လူတွေကယူဆမှာတကယ်တကယ်သူတို့ကပထဝီနိုင်ငံကြီးရဒီနိုင်ငံကိုစွန့်ခွာလို့မရဘူးဆိုတာလူတိုင်းသိတယ်ဒီနိုင်ငံကိုသွားပြီးတော့စန့်ကျင်နေလို့မရဘူးဆိုတာသိတယ်နော်အဲဒီကကြတော့ဆက်ဆံတယ်ဒါပေမဲ့သူတို့ကသူတို့ရဲ့ independent သူတို့လိုချင်တာသူတို့ရဲ့လွတ်လပ်မှုကိုကိုယ့်ရဲ့ကံကြမ္မာကိုဖန်တီးနိုင်တာဒါလိုချင်တာလေ
เดี๋ยวก็ติดตรงปุ๋ยตัวรู้ยังจูซีบ้านเนี่ยสั่งจิ้มอยู่แล้วติดตรงปุ๋ยตัวไปขันไหนไม่รู้อุปมาไม่ส่งซีบ้านเองหรอกแต่ก็เชื่อลงว่ามาขันไหนมูลีเนาะอะไรจังเลยที่ซีบ้านเนี่ยเปียกเปียกตัวอะไรอารมณ์มาวันนี้ตัวรู้ยังจูซีบ้านก็เลยมาที่ไกลบุเนาะก็คือตัวรู้ลมยาวยีลมยาวยาด้วยยงท่าเลยไต่ไปตัวหลังยี่สิบเอ็ดนาฬิกาแล้วดาวเดี๋ยวก็สั่งจิ้ม มูเราเองตัวเราเลยไปขันไหนมาเลยดีตบอไปนะแต่ยุคก็จะโชว์ตัวหาดีมาวันสุดท้ายสี่เดือนจะน้อยต้องจากเชียร์ยาดีก็ต้องลงตีตาบอกว่าก่อนเลยก็ตาดีตาดีมาเย่ได้เพื่อพ่อมูดีผมมาลูลาจังพิจารณาดีดูยาละบ่เนาะทำไมไปรู้ไหมพี่ดีบ้ามาลูดูอะไรเสียอันนั้นเองเอาการนี้ยงทัดเดียวเดี๋ยวนี้เนี่ย ไปโซโล่หรอมายาอะไรตัวที่จ้าไปโซโล่มายาอุตส่าห์ดูเลยน้อยยาเราได้ไหมไอ้เราดูตัวกูแต่เปียหมูตัวของใกล้เสียดิพี่ตัวเปียพี่ไหนนะเนาะไอ้ตัวที่ปอมาตัวอะไรลายปีดอสินซาปีดอแล้วไก่เนี่ยเด็กปงจ้าเสียอะไรเราดอดตัวยาบ้างน่าจะกูกับปอนอที่อันยูจีเนี่ยที่ขยายเต็มไปจากการเสียสัญญาโกติชนะจ้าก็จะมาโซลูชันที่ขยายเนี่ยดูอันยูจีแล้วเอามาเสียดิพี่เด็กเลย เสด็จนี่ล่ะเชียร์บ่เนาะเราติงหาเรื่องสักแค่หนึ่งเลยนี่จีอธิบายตามว่าเชียร์ตัวนี้เนี่ยที่แกยังต้องว่าเชียร์ตัวนี้ก็ผู้ด้วยเสียงดูเรื่องเลยเชียร์ที่เนี่ยมาไอ้ที่พูดสิเนี่ยคุยมาไม่เสียสัญญาแต่งตากับเราที่กังวลแต่ลูกเจ้าลูกชายมันเลยเชียร์อันนั้นเต็มปีก็จะมานะอันนั้นเต็มปีเอ๋อไปมาที่มีเพียงพี่มามาในลูกเมียเราเลยลุงเอ๋อแล้วนักการตัวนั้นเองเออลูกมายาเราไม่สุดาโอ้เมียเนี่ยลุงเอ๋อสี่ลิ้นจิ้งปีละ แล้วแต่สินดาบีละที่ตอนนี้กูเสียยาอ๋อเลิกไปไหนเงี้ยละที่อันยาไงยี่ป่ะเนาะที่ไทม์ยามันเนี่ยสมาร์ทโฟนการเรียนการเรียนนี่ลบไม่ออกแล้วอันยูจีเอยายตั้มรายยาดูว่าลักษณะก็เช่นมิวดานะแต่พอเด็กคู่เปลี่ยนจีนยังยี่สี่เอ็นเอฟเกมบีบีเอพีเอสตัวเนี่ยนัทเอาหน้าเซตตะคุณเนี่ยเอาตัวบาลาด้วยมาเพื่อจีด่า พอโกเกมูเนี่ยนี่นายเอ็ดด้วยสี่สัญญาพอโกมดีสี่ตรีสี่สบิดอพวยสิเกอันนี้สี่ตรีสี่มามาปาร์เอแต่ชาอีโอพวยตาเฮียนอยู่อันนี้เฮียนอยู่เนี่ยปูบ้องสองยาพูดด้วยดีจ้าพูดด้วยโกเกมูเนี่ยนี่นายเอ็ดจีดูสี่สบิดอพวยเกอไอ้ดอกเฮียนอย่างอ่ะอ่ะยี่บาทเลยอ่ะพวยจะคูปิดเลย ตัวตอนนี้กูตอนนี้อุตส่าห์จะน้องสอบไปอ่ะตัวตอนนี้อุตส่าห์เนี่ยพูดดีมั้ยพูดอีกจะคุยเพื่ออ่ะดอกที่ยาวสกังเสียอันยูทาบีดอไลซาวและเนจีเนปิดานะเสียงสกังปงเจราอันนั้นบ้าปงเจราดารีโลเคลาบอกแล้วตัวเราไลซาวบ้าเต็มบูบ้าจังเกอเลยแล้วดีอันยูจีเนี่ยเสียงไอจีอันยูจีตั้มมาทาร์อันยูจีมาเสียดีดารีสีเลยเอริมาอันมาเต็มเสียดีตามาเต็มเสียดีดารีสุดา ก็เช่นสกายนั่นมาคุยกันเนาะดีดีตาอุริยาอุกาวาลูกตาเอริมาอุซิดาตาเกี่ยงเยสเซอุจิจูดูดีอาบุจูจีข่าวล่ะแต่เจ้าเนี่ยเกี่ยงเทงจูดาเรตัสกันอยู่ดูดีอาบุจูจีข่าวล่ะเนี่ยอันยูจีกาเววุ่นจีอุจิโมโนตัวเรศเสดาเรียวนัทเอาเนสเซลิกุนเนจันไรมาเดจีน่ามัชลามาเดจีจันเอาดูดีกันนับพัสลงมาเสียมาไขมาเรมหามิสสังยิชิกะ ก็เช่นอ่ะสิบวันด้วยจมยาตัวโจวีดอมยังไงนับไปแล้วตู้มามหาไม่เสียสัญญ์ก็อากงงตุ่ยสีเลยก็เช่นตู้ลู่ยี่เนเนลี่เนี่ยที่ลุงโยต้องขันไหนเงี้ยเลยสุดาไอ้ที่ไหนไงอันนี้เนี่ยแหละป่ะเอเปรตตรงยันเนี่ยเว้ยที่อันยูจีเอตมรายดูอัลเลชิลาเปียวเรฮามะเกี่ยงเนี่ยเปียวปูบามุจูซานี่เลยลุงโยไอ้ดอกไอ้สกายสโลยี่อ่ะจันนอนาเลตุลุงโยอัลเลชิ่งสี่ยี่ดามก้า ในไงยี่มาปะพี่ว่าผู้บังสาวยันนี่เลยลูกนอตตาเรตไลน์เนี่ยพี่จูซานี่เลยลูกยูซาเกี่ยงกูเกี่ยงมาตัวยันในไงเรื่องสิ่งสิ่งเลยนะพี่ว่าผู้บังสาวยันพวกส่วนที่บอกว่าในไงนี่ในมือเดอแฟร์ทรัพย์แบบเป็นในไงที่สาวแม่เป็นลูกตัวแม่ในวิดีโอเต็งไลน์เนี่ยมีอะไรลงมาเป็นลูกมีลูกไม่สุดเลยหามิวดีซาหนีในมือเดลูกผู้ส่วนยี่อันยูจีเป็นมาตัวอันยูจีเด็กตัวคุณได้เรียนมากกว่าเนี่ยที่แบบ
ညီနိုင်မှုတွေတော့ဆက်ပြီးတော့လှုပ်သွားမယ်လို့မြင်ပါတယ်ဗျာ။ဒီနောက်တစ်ခုကပေါ့နော်ဒီနေပြည်တော်မှာလောက်ခဲ့တဲ့ဟိုစည်ရေးပြအခမ်းအနားမှာစစ်ကောင်းဆောင်မင်းအောင်လှိုင်ကပြောထားတဲ့မိန့်ခွန်းတစ်ခုရှိတယ်ပေါ့နော်။အဲ့ဒါကဘာလဲဆိုတော့ဒီလက်နက်ကင်အဖွဲ့အစည်းတွေကဒီမူရစ်စေဝါလုပ်ငန်းနဲ့တယံစာတာခိုးထုတ်တဲ့လုပ်ငန်းနဲ့ရပ်တည်နေကြတယ်ဆိုပြီးတော့ဆွတ်ဆွဲသွားတာရှိတယ်ပေါ့နော်ဒါပေမဲ့သူကတော့ဘဲအဖွဲ့ဘဲအဖွဲ့ဆိုတော့နာမည်တက်မပြောသွားဘူးတိုင်းသားလက်နက်ကိုင်အဖွဲ့လို့ပဲပြောသွားတာပေါ့နော်ဒါပေမဲ့ဒီတနေ့ကဗိုလ်ချုပ်ကမော်ကသူရဲ့အကောင့်မှာစစ်ကောင်စီရဲ့တပ်စခန်းအနီးမှာပဲဘိန်းဆိုင်ခင်းတစ်ခုရှိတယ်ပေါ့နော်ဆိုတော့ဒီမူရစ်စေဝါလုပ်ငန်းကအဓိကလုပ်ကင်နေတာဘသူတွေလို့တက်တည်ပြလို့ရနိုင်လဲဆရာမင်းအောင်လိုင်ရဲ့ဒီဗျူဟာပြောင်းလာတာပေါ့နော်သူအာနာသိမိကာသာစသချင်းတော့ဒိုင်းသားတပ်ပွဲတွေဒိုင်းသားတွေတက်တွေနဲ့ပတ်သက်ပြီးတော့မကောင်းတာမသူဟိုမကောင်းဘူးလို့သူမပြောရဲဘူးအဲတော့အန်ယူဂျီ PDF CR page ဒါဟိုပဲအဲတဘောကတော့ခွဲကစားတာပေါ့အထူးသဖြင့် Operation 1027နောက်ပိုင်းမှာသူဒီလိုမျိုးဆွဆွဲမှုတွေနော်အတိတ်ကလုတ်လာတာနောက်ပိုင်းကြတော့ပို့ကြီးလှုပ်လာအခုဟိုကျူချမ်းပြောသလိုပဲအဲနောက်ဆုံးတော်လိုင်းရင်းနေမှာဆိုရင်မူရစေဝါသမားတွေပါညာပေါ့အဲ့လိုမျိုးပြောသွားအဲ့တော့မြန်မာနိုင်ငံကိုကြည့်လို့ရှိရင်မြန်မာနိုင်ငံမှာဘိန်းဆိုင်တာမြန်မာဘိန်းဆိုင်တာမှာတကယ်နာမည်ကျော်ပဲเนาะကဘာမှာအာဖဂန်ဘိန်းဒုတိယအဲ့တော့ဘိန်းဆိုင်တဲ့နေရာမှာအဓိကချင်းရှိမယ်ကချင်းရှိမယ်ကရင်ရှိမယ်ရှမ်းပြည်နယ်ရှိမှာ2021အနာသိမ့်ပြီးတဲ့နောက်ပိုင်းမှာဘိန်းဆိုင်ပြုံမှုကမြင့်လာတာ2023မှာဆိုရင်ဘိန်းတန်ချိန်ထုတ်လုံးမှုက1080ထုတ်လုံးအဲ့တော့အရင်ကအာဖဂန်ပြည်မှာသူကမြန်မာအာဒုတိယလိုက်ပြင်မယ်2023မှာအာဖဂန်ကိုကြော်ပြီးတော့ကဘာမှာဘိန်းအများဆုံးထုတ်တဲ့နိုင်ငံဖြစ်လာတယ်လို့ UNODC ကထုတ်ပြန်ချက်တည်းမှာတွေ့ရမြန်မာရဲ့ဘိန်းဆိုင်ပြုံမှုကဆယ်စုနှစ်ပေါင်းများစွာဘိန်းဆိုင်တဲ့ဒေသတွေကတိုင်းရင်းသားဒေတာကတောင်းသူတွေဒါပေမဲ့ဒီလိုဆိုက်လို့ရအောင်နောက်ပြီးတော့ဘိန်းကုန်ကူးလို့ရအောင်အဲ့ဒီဒေတာကိုပိုင်ဆိုးတဲ့เนาะချုပ်ကင်တဲ့ပြည်သူစစ်နေကြားဆောင်တဲ့လက်နက်ကင်ဖွဲ့တွေပေးရဒီလူဒီတပ်တွေကဘသူတွေနဲ့တွဲလုပ်လဲဆိုတော့စစ်ကောင်စီတပ်နဲ့တွဲလုပ်တယ်တပ်ဆိုင်ရာတိုင်းမှုเนาะတာကဆဒါမှမဟုတ်ဒီတပ်မဒီရဲ့တိုင်ရင်တပ်ဖွဲ့တွေဒီဘာဖြစ်လို့ဒီနယ်မြေထဲမှာဖြတ်တန်းသွားလာမှုတွေတည်ယူမှုတွေသူတို့သိနေအဲ့ရနေပြီးတော့သူတို့ကပြောရရင်တော့စက်ကြီးကောက်စားတာပါဒါပေမဲ့ဒီလိုမျိုးအောက်ခြေမှာတက်တည်လုံနေလားမင်းအောင်လိုင်ပဲကြည်တယ်မင်းအောင်လိုင်ကထိုင်းမှာအဖမ်းခံတဲ့မူရီရာစာထွန်းမင်းလက်နဲ့ပေါင်းပြီးတော့စီးပွားပါတနာတယ်နောက်မင်းအောင်လိုင်မိသားစုရဲ့လုပ်ငန်းတွေဆိုတာနည်းနည်းနှုံနှုံမှမဟုတ်တာအဲ့တော့သူကြွယ်ဝချမ်းသာမှုကတရားဝင်ရတဲ့လာစားတရားဝင်ဝင်နဲ့ရမဟုတ်တာတော့သိကြဒီမြန်မာစစ်တပ်ကအချင်းပြတ်ချသားမှုတွေမတရားဖြစ်နေတာဆယ်စုနှစ်နဲ့ချီလာနေဒါကြောင့်လည်းတက်ပြရတဲ့အကြောင်းရင်းနဲ့မှဒါပါတယ်လို့ထောက်ပြဟိုတနေ့ကဗိုလ်ချုပ်ကောင်မကအဲ့တော့သူအထောက်အထားတစ်ခုတာထုတ်ပြလိုက်တာဒီမတ်လ21ရက်ကတိမ့်လိုက်တဲ့စစ်ကောင်စီရဲ့နာဖော့စကန်အနောက်ဘက်နော်ဒီစကန်ကလည်းဒါနှစ်တည်းကြာပြီဒီစကန်ရဲ့အနောက်ဘက်မှာဘိန်းဆိုင်ကင်းရှိနေတာအဲ့ဒီတပ်ပုံသူထုတ်ပြလိုက်တာဒါကဘာလဲဆိုတော့စစ်တပ်ကိုယ်တိုင်ကဘိန်းဆိုင်နေတယ်ဆိုတဲ့ဟာကိုတက်တိထုတ်ပြလိုက်တယ်လို့ပြောလို့ရပါတယ်ဗျဟုတ်ကဲ့ဆရာဟုတ်ဒီတပတ်ဆွေးနွေးတာကိုဒီမှာပဲရှင်းနာလိုက်ချင်ပါတယ်ဆရာပါဝင်ဆွေးနွေးပေးတဲ့အတွက်ကျေးဇူးများတင်ပါရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်တို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်တွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့ One Way FM Facebook Page က Messenger နဲ့မြစီမရေဒီယိုဆောင်းပါရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရခင်ဗျာ။မြစီမရေဒီယိုရဲ့ဒီနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါချမ်းမာချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရက်တည်နေမယ့်ရေစီမရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေခင်ဗျာ။